ကိုဗစ်ရောဂါရှိတဲ့လူတွေကိုပြန်လည်ဆက်သွယ်ရေးအခြေအနေကြောင့်ကိုဗစ်ရောဂါရှိတဲ့လူတွေကိုပြန်လည်ဆက်သွယ်ရေးအခြေအနေကြောင့်ကိုဗစ်ရောဂါရှိတဲ့လူတွေကိုပြန်လည်ဆက်သွယ်ရေးအခြေအနေကြောင့်ကိုဗစ်ရောဂါရှိတဲ့လူတွေကိုပြန်လည်ဆက်သွယ်ရေးအခြေအနေကြောင့်ကိုဗစ်ရောဂါရှိတဲ့လူတွေကိုပြန်လည်ဆက်သွယ်ရေးအခြေအနေကြောင့်ကိုဗစ်ရောဂါရှိတဲ့လူတွေကိုပြန်လည်ဆက်သွယ်ရေးအ
ထုပ်ကို16,000ကနေ18,000အထိမြင့်တက်လာပြီးကုန်စည်တဲ့အတိုင်းကော်ပီမရောင်းနိုင်တဲ့အခြေအနေဖြစ်လာပါတယ်။ရှမ်းတောင်သူတွေကကော်ပီထုပ်ကိုမုံမကြခင်အချိန်မှာစိုက်ပျိုးလေးရှိပြီးမုံဥကြမှာပေါ်လာလေးရှိတာပါ။တတော်ကော်ပီဈေးကွက်တွေတက်လာရတဲ့အခြေအနေကိုပင်တရမြို့နယ်ကုန်စည်စိုက်ပျိုးသူတောင်သူတူကအခုလိုပြောပါတယ်။အဓိကက2023မှာဟွာကထိုင်းလန်ပိတ်သွားတယ်ညပြည်လန်ပိတ်သွားကြတယ်ဟိုကော်ဖီဆိုင်တမာကောကော်ဖီပွဲစားတွေအကုန်လုံးရှုံးကြတယ်ဆင်းကြတယ်အဲ့ဒီမှာသူဆက်ဆိုင်တယ်တမူးတင်းတော့ပြန်ဆိုင်တယ်ပေါ့နော်ဆန္ဒလာပိုင်းတချီကြရင်ရမလားပေါ့အဲ့တော့လေလမ်းနေရပိတ်တယ်လမ်းနေမကောင်းတဲ့ခါကြတော့အကုန်လုံးဆက်ပြီးရှုံးကြတာကော်ဖီဆိုင်တဲ့ကော်ဖီထောက်ကအခုဒီဈေးမတက်ခင်ကလာပေါ့နှစ်လပိုင်းသုံးလပိုင်းလေးလပိုင်းငါးလပိုင်းပထမပတ်ထီတာမတူကော်ပီထုပ်က200ပဲရှိတာအဲ့ဒီမှာစိုက်သမားတကယ်တော့ဒီချိန်ကစိုက်သမားလည်းနေတဲ့အချိန်ပေါ့စိုက်သမားလည်းနေတဲ့အချိန်ပုံမှန်ဆိုလို့ရှိရင်တော့1500ကျော်တက်ပါလေအော်နောက်တစ်ချက်ကတော့စီးရတဲ့အတိုင်းဒီနိုင်ငံရေးအခြေအနေကြောင့်လမ်းတွေမကောင်းတော့ကုန်စည်ကိုလျှော့တဲ့သဘောပါပဲရှမ်းပြည်တောင်ပိုင်းဟာမြန်မာပြည်ရဲ့စပိုချောင်လို့တင်စားခဲ့ကြပြီးဂေါ်ဘီနဲ့မုံညင်းမုံလာခင်းချင်ကရှမ်းတောင်တူတွေပုံမှန်စိုက်ပျိုးလေးရှိတဲ့တည်နှံတွေဖြစ်ပြီးဈေးတွေကျသက်ပြီးအရှုံးတွေနဲ့မကြာခဏရင်ဆိုင်ရလေးရှိပါတယ်။ဒီလိုအရှုံးနဲ့ရင်ဆိုင်ရပေမဲ့ပြီးခဲ့တဲ့2020ပြည့်နှစ်အထိတွင်းအားစုဈေးတွေတိတ်မကြီးသေးလို့အဆုံးရှုံးတွေရှိပေမဲ့ဈေးကောင်းရဖို့မျှော်လင့်ပြီးဆက်လက်စိုက်ပျိုးနိုင်ကြတာဖြစ်ပါတယ်။ပြခဲ့တဲ့သုံးသတာကာလအတွင်းမှာတော့လောင်စာစီရအစတီးနံမျိုးစီရီတမင်ဩဇာနဲ့ပိုးတက်စီရီစတဲ့တွင်းအားစုစီရီကသုံးဆလောက်ဈေးမြင့်လာတဲ့အခါမှာတော့ဈေးကောင်းရမယ့်အချိန်ကိုမမျှော်လင့်နိုင်တော့ပဲနဲ့တလောစိုက်ပျိုးစီရီအရင်အနည်းအခက်ခဲတွေကြောင့်စိုက်ပျိုးဧကတွေကိုရှော့ချလာရကနေတီးနံဈေးကွက်အတွင်းကုန်စီချပါပြက်လက်မှုတွေဖြစ်လာတာဖြစ်ပါတယ်နဲ့တလောလက်လီဈေးကွက်မှာတော့ကုန်ရှားပါလာတဲ့လို့ရန်ကုန်မြို့ကတငင်းကုန်လက်ကားကုန်စင်းဈေးကွက်ကကုန်စင်းရောင်းဝယ်သူတယောက်ကပြောပါတယ်အကောင်မတက်တဲ့ဟာမတက်တဲ့ဟာကမှမကုန်တဲ့ဝဲနေမှာပါမဘောလို့တက်လို့ကောင်းတယ်။ဒီနေ့မှာဘာမှမရှိဘူး။ရစီတဲ့ဟာလာအောင်မရ။ထူစားရ။လက်တလောမှာရှမ်းတောင်ကကုန်စင်းဖြောင်းဝေနေတဲ့ရှမ်းပြည်မြောက်ပိုင်းလက်မကွေးစကိုင်းစတဲ့မြန်မာပြည်အလဲပိုင်းနဲ့အချက်ပိုင်းတွေအပြင်ရခိုင်ပြည်နယ်တစ်ခုလုံးကိုလည်းလမ်းတွေပိတ်ချပါရယ်။ဒါအပြင်မြောက်ဝတီလမ်းကြောင်းကလည်းပိတ်ဆို့ခံထားရတဲ့အတွက်ကုန်စင်းတောင်သူတွေဈေးကွက်ကျန်းမြောင်းလာပြီးစိတ်အကရီရှော့ချတာခြားတီနံပြောင်းလဲစိတ်ပြိုးလာကြပါတယ်။မြန်မာတနိုင်ငံလုံးမှာကုန်စင်းတောင်သူ9သိန်းလောက်ရှိပြီးအခုလိုဈေးကွက်အကျက်သိန်းနဲ့ကျုံလာချိန်မှာကုန်စင်းတောင်သူတွေအတွက်မကြုံစဘူးအခက်ခဲတွေနဲ့ကြုံနေကြရပြီးဈေးကွက်ထမ်းမှာအသား9ထက်ဟင်းဒီဟင်းရွက်တွေပို့ပြီးရှားတဲ့ထက်ရှားလာနိုင်တယ်လို့စိတ်ပြိုးထုတ်လို့ရောင်းချသူတိုင်ဝမ်ကခံမှန်းနေကြပါတယ်။ကျွန်မဟန္နာပါ။